အပြင်းပြေမိုးနဲ့ Facebook တင်မို့ YouTube တင်မို့ TikTok တင်မို့လောက်အပြောပါလေးတော့မလုပ်ပါနဲ့အခုရှင်များတို့အခုဘုန်းကြီးပြပြီးမှ TikTok ဘာတစ်ခါရိုက်ပြီးမလုံနဲ့တပြည့်တော့ခွင့်မပြုချင်ဘူးအာမပေးချင်ဟုတ်လားတက်တူးနဲ့လေကောင်းလား TikTok ရိုက်တင်လိုက်ဟာဘုန်းကြီးတွေက TikTok နဲ့ဟာတော့နော်ဒီလိုမျိုးတပြည့်တို့တူတစ်ခုမှမရှိပါကြောက်ကျင်တာဘုန်းတို့တက်တူးပဲပြောဆေးမညောင်ပဲပြောလူတွေကတရက်ဝတ်တာလားနှစ်ရက်ဝတ်တာလားမသိဘူးလေဘယ်လိုဖြစ်သွားတော့ဟာဘုန်းကြီးတွေကဒီလိုမျိုးကြီးလားလို့ဖြစ်သွားတယ်နော်ဒါကြောင့်တကြံသွင်းပဲဝေမိဘကျေးဇူးဆက်အနေနဲ့ပဲဝေအခုလိုအလှူအနေနဲ့ပဲဝေတပြီးတော့တနိုင်ငံလုံးကိုပြောချင်ပါတယ်ဘုန်းကြီးကိုရင်ဝတ်တဲ့အချိန်တစ်တော့မရိုက်ပါနဲ့အခုသချင်းလေးတွေဆိုပြလိုက်ကပြလိုက်တစ်တော့ရိုက်ပြလိုက်တစ်တော့ရိုက်တယ်ဆိုရင်တစ်တော့ live လုပ်လိုက်တဲ့လူကအချောက်ဖြစ်သွားတော့နှခိုင်းတွေရဲပြီးတော့ခါရီလူကဖွေးပြီးတော့အဲ့ဒါမျိုးကြီးတွေအချောက်ဖြစ်သွားတာတပြည့်တော့တစ်တော့တင်တယ်ဆိုတဲ့ဟာကတပြည့်တော့တင်တန်းပေးထားတယ်အခုလိုတရားဟောထားတဲ့ဟာတွေကိုတင်တာတခါမှတစ်တော့မှလိုက်နေတယ်တော့မပြောဘူးအဲ့တော့ live ဖွင့်လွှင့်ဖို့ဒီလိုကြည့်လိုက်တာနဲ့လူကအချောက်ကြီးလိုဖြစ်သွားတာဖိုးကြီးရဲဖြစ်သွားတာလည်းမလုပ်တော့ဘူးလို့ဘာပြောချင်တာလဲဆိုတော့ဒီနေ့သာသနာမှာသာသနာတွင်ကိုဝင်ပြီးဖြတ်နေကြတာရှင်များတို့သာသနာဝင်ပြူတာလားသာသနာဝင်ဖြတ်တာလားဝင်ပြူတာဘာမှမလုပ်နဲ့ဖုံးကြီးဝတ်ပြီးတော့ကရုံးတုံးပြီးတော့ဘုရားကုံတော်ပွားအဲ့ချိန်တော့အေးအဆင်ပြေတယ်အဲ့နေကြိတ်နေရှင်များတို့ဘာမှမပြုသာသနာအတွက်အဆင်ပြေသေးတယ်ဟုတ်ပြီနော်အဲ့လိုမဟုတ်နဲ့ဘုန်းကြီးဝတ်ပြီးကိုယ်ဝတ်ပြီးမှ TikTok တွေစော်လိုက် Facebook တွေရှောက်တင်လိုက်တက်တူကြီးတွေရောအဲ့ဒါဘုန်းကြီးချင်းကတောင်ပြောမြောက်ပြောတောင်လုံးမျိုးလို့အဲ့ဒါကသာသနာအတွက်ရှင်ပြအများကြီးထိခိုက်သွားစေတယ်ဒါကြောင့်သာသနာဝေးလိုက်ရင်သာသနာမှာဖြတ်ကြပါနဲ့ဟုတ်ပြီလားကိုယ့်ရဲ့ရက်ပိုင်းလေးအချိန်ပိုင်းလေးနေပြီးတော့ထင်ရဆိုင်ပြီးရိုင်းတဲ့အပြုမှုတွေနဲ့သာနာကိုမဝင်ခဲ့ကြပါနဲ့မဝင်မဲနေကြပါလူအနေနဲ့နေတာကောင်းပါတယ်ဘုန်းကြီးဖြစ်ရင်ဘုန်းကြီးလိုနေနိုင်တဲ့ကိုရင်ဝိရင်ကိုရင်လိုနေနိုင်တဲ့အကျင့်ကောင်းမှကောင်းတယ်ဒါကြောင့်